ကြားဖြန့်လုပ်ငန်းများနဲ့ပတ်သက်ပြီးတော့စစ်ကောင်စီအနေနဲ့တရုတ်ကိုဒေါ်လာ100ဘီလီယံနဲ့အထက်ပေးလျော်ရဖို့ရှိတာကြောင့်ဒေါ်လာငွေတွေကိုအပူတပြင်းလိုအပ်လို့နေပါတယ်။အားလုံးပဲမင်္ဂလာပါခင်ဗျာ။ကျွန်တော်ရဲ့ channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်။ကြားဖြန့်ခေါ် online ငွေကြေးလိမ်လည်မှုလုပ်ငန်းများနဲ့ပတ်သက်ပြီးတော့တရုတ်နိုင်ငံကိုဒေါ်လာ100ဘီလီယံနဲ့အထက်ပေးလျော်ရမယ်မြမအာနာသိန်းစစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်အနေနဲ့အမေရိကန်ဒေါ်လာများအပူတပြင်းလိုအပ်နေကြောင်းစစ်ဘက်ဆိုင်ရာထိပ်တန်းခေါင်းဆောင်များနဲ့နှိစက်သူတွေကဆိုပါတယ်။မြန်မာနိုင်ငံပတ်ချဲမှာနေထိုင်ပြီးတော့လုတ်ကင်ခဲ့တဲ့တရုတ်နိုင်ငံသားများပိုင်ကြားဖြန့်ခေါ်အွန်လိုင်းငွေလိမ်ကိုင်းများမှမြန်မာဘဏ်များထံကိုအနှံ့ထားတဲ့ငွေကြေးပမာဏမှာအမေရိကန်ဒေါ်လာ100ဘီလီယံနဲ့အထက်ရှိနေပြီးတော့တရုတ်အစိုးရကကြားဖြန့်လုပ်ငန်းလုတ်ကင်သူများကသာမက၎င်းတို့အပ်ထားတဲ့ငွေကြေးများကိုပါပြန်လည်လွှဲပြောင်းပေးဖို့စစ်ကောင်စီကိုတောင်းဆိုထားပါတယ်။တရုတ်အစိုးရတောင်းဆိုထားတဲ့ဒေါ်လာ100ဘီလီယံကျော်ပမာဏရှိတဲ့ငွေကြေးများကိုစစ်ကောင်စီကပြန်လည်ပေးအပ်ရန်အတွက်ဒေါ်လာတွေအပူတပြင်းလိုအပ်နေပြီးတော့လက်ရှိမှာရနိုင်သမျှနီလန်းပေါင်းစုံနဲ့ဒေါ်လာရှာဖွေစုစည်းမှုများဆောင်ရွက်နေကြောင်းစစ်ကောင်စီထိပ်တန်းကောင်းဆောင်များနဲ့နှိစက်တဲ့သတင်းရင်းမြစ်များကဆိုပါတယ်။ကြားဖြန့်အွန်လိုင်းငွေလိမ်ကိုင်းနေတဲ့ပတ်သက်လို့နာဆာကဘက်ကတရုတ်ကိုဒေါ်လာဘီလီယံရာကျော်လျှော်ရှားဖို့ဖြစ်နေတယ်။အဲဒါကြောင့်သူတို့ဒေါ်လာတွေအသေးအတန်လိုနေတာအခုလဲဒေါ်လာကိုရနိုင်များနီလန်းနဲ့ရှာဖွေစုဆောင်တာတွေလုပ်နေကြတာဆိုပြီးတော့စစ်ကောင်စီရဲ့ထိတ်တန်းကောင်းဆောင်များနဲ့နှိစက်တဲ့သတင်းရင်းမြစ်ကဆိုပါတယ်စစ်ကောင်စီဟာယခုရက်ပိုင်းအတွင်းမှာကြားဖြန့်ခေါ်အွန်လိုင်းငွေလိမ်ကိုင်းလုတ်ကင်နေတဲ့သူများကိုခက်ဆိတ်ဆိတ်ဖမ်းဆီးပြနေတော့လေတရုတ်ဘက်ကတော့လူပုဂ္ဂိုလ်များအပြင်ငွေကြေးများကိုပါလွှဲပြောင်းအနှံပေးဖို့တောင်းဆိုနေပါတယ်စစ်ကောင်စီအနေနဲ့နိုင်ငံရေးနဲ့စီးပွားရေးဆိုင်ရာကြီးမားတဲ့အကြံတွေတခုနဲ့ကြုံတွေ့နေရတာပဲဖြစ်ပါတယ်စစ်ကောင်စီအနေနဲ့တရုတ်အစိုးရထံကိုလွှဲပေးရမယ့်ငွေကြေးပမာဏမှာဒေါ်လာဘီလီယံ100မှ200ကျားအထိရှိပြီးတော့ယခုအချိန်အခါမှာတရုတ်နဲ့ဆက်ဆံရေးပြတ်လို့မရတဲ့အခြေအနေတွေကြောင့်စစ်ကောင်ဆောင်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်အနေနဲ့ပို့ပြီးတော့မှအကြက်ရိုက်လို့နေပါတယ်။အဲ့ဒီအပြင်တရုတ်နိုင်ငံအတွင်းမှာရှိနေတဲ့ WhatsApp ကဲ့သို့လူမှုကွန်ရက်များကလည်းတရုတ်ပြည်သူများကမြမအာနာသိန်းစစ်ကောင်ဆောင်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကိုကြားဖြန့်ငွေကြေးလိမ်လည်မှုလုပ်ငန်းများရဲ့အဓိကခေါင်းဆောင်အဖြစ်ဆွဆွဲရေးသားနေကြပြီးတော့၎င်းလိမ်လည်ရယူထားတဲ့ငွေကြေးများကိုပြန်လည်သိမ်းဆည်းပေးရန်တရုတ်ပြည်သူတို့ကတောင်းဆိုမှုများရှိကြောင်းရေးသားဖော်ပြမှုအများပြားပြုလုပ်လို့နေကြပါတယ်မြန်မာပြည်ထဲကအွန်လိုင်းကြားဖြန့်လုပ်ငန်းရဲ့အဓိကခေါင်းဆောင်ကမင်းအွန်လိုင်းဆိုပြီးတော့တရုတ်ပြည်သူတွေက WhatsApp မှာရင်းနေကြတာအများကြီးပဲမင်းအွန်လိုင်းကိုခုံရုံးတင်စစ်ဆေးပေးပြီးရင်သူလိမ်ယူထားတဲ့ငွေတွေပြန်သိမ်းပေးဆိုပြီးတော့တရုတ်အစိုးရကိုတောင်းဆိုနေရမျိုးတွေရေးနေတာတွေ့ရတယ်ဆိုပြီးတော့တရုတ်နိုင်ငံသားများနဲ့အတူအလုပ်လုပ်ကန်နေတဲ့စင်ကာပူရောက်မြန်မာတူကပြောပါတယ်အဆိုပါကြားဖြန့်ခေါ်ငွေကြေးလိမ်လည်မှုလုပ်ငန်းကိုရခိုင်နာအဖစစ်ကောင်းဆောင်ဗိုလ်ချုပ်မှူးကြီးတန်းရွှေ2010ဝန်းကျင်နှစ်များကစတင်အစပြုခဲ့ခြင်းဖြစ်ပြီးတော့မိုဘိုင်းဖုန်းနဲ့အင်တာနက်လိုင်းများဖွံ့ဖြိုးလာတဲ့သမတဦးသိန်းစိန်အစိုးရခင်မှာတော့ပုံမှန်ကျပြန့်လာခဲ့ကြောင်းအွန်လိုင်းလောင်းကစားလုပ်ငန်းလုပ်ကန်ပူသူများကဆိုပါတယ်2016ခုနှစ်ကစတင်ခဲ့တဲ့အကြမ်းသား NRD အစိုးရခင်မှလည်းအချိန်တစ်ခုနဲ့ဆက်လက်လည်ပတ်လို့နေပြီးတော့2020ခုနှစ်ကစတင်ခဲ့တဲ့ COVID-19 ကပ်ရောဂါဖြစ်ပွားတဲ့ကာလမှာအွန်လိုင်းလောင်းကစားလုပ်ငန်းများပုံမှန်ကြီးထွားခဲ့ခြင်းပဲဖြစ်ပါတယ်မြန်မာနိုင်ငံမှာအဆိုပါကြားဖြန့်လုပ်ငန်းများကိုစစ်တပ်ထိပ်ပိုင်းခေါင်းဆောင်များနဲ့နှိစက်တဲ့ Ishawa Company ပါရှင် Crony ထွန်းမြင့်နိုင်ခေါ် Steven Law ရွှေတောင် Company အုပ်စုပါရှင် Crony ဦးဟိုက်ထွန်းနဲ့ NRD အကြမ်းသားအစိုးရလက်ထက်မှာငွေကြေးခွာခြားမှုများနဲ့ဖမ်းဆီးခံခဲ့ရတဲ့နေစီပါတီဥက္ကရာဥကြုံမြင့်တို့ဟာစတင်လုတ်ကန်ခဲ့ကြခြင်းဖြစ်ကြောင်းစစ်တပ်ထိပ်ပိုင်းခေါင်းဆောင်များနဲ့နှိစက်တဲ့သတင်းတွေကဆိုပါတယ်။အရှာဝေါ်ထွန်းမြင့်နိုင်ရဲ့ဥဟိုက်ထွန်းရဲ့နေစီပါတီလုပ်တဲ့ဥကြုံမြင့်ရဲ့ဒီလူတွေကမြန်မာပြည်မှာကြားဖြန့်လုပ်ငန်းကိုအစောဆုံးလုပ်ခဲ့တဲ့သူတွေလို့တောင်မှပြောလို့ရတယ်ဆိုပြီးတော့အမိမဖော်လို့သူတူကဆိုပါတယ်။ဒေါ်လာငွေတွေလွတ်အပ်နေတဲ့စစ်ခေါင်းဆောင်ဟာဘိုးဘန်တက်မစီဒေါ်လာ2100ကျပ်နဲ့သွေးကုန်သမားများထံရောင်းချပေးမှုအလုံးကိုရပ်ဆိုင်းလိုက်ပြီးတော့ဈေးကွက်ပေါင်စည်းအတိုင်းပဲရောင်းဝယ်ရန်ဒီဇင်ဘာလ5ရက်နေ့ရက်စွဲနဲ့စစ်ကောင်စီလက်အောက်ခံဘိုးဘန်ကကြေညာလိုက်ပါတယ်။အဲ့ဒီကြေညာချက်မှာတော့နိုင်ငံခြားသုံးခွင့်များရောင်းဝယ်ပေါက်ကတဲ့လုပ်ငန်း AD လိုင်စင်ရဘန်များအနေနဲ့နိုင်ငံခြားဈေးကွက်မှာရောင်းဝယ်ပြုလုပ်ရမှာငွေလဲလှယ်နှုန်းကိုဘိုးဘန်ကသတ်မှတ်ပေးမှာမဟုတ်တော့ပဲဈေးကွက်အတွင်းမှာနိုင်ငံခြားငွေရောင်းချလူသူနဲ့ဝယ်ယူလူသူတို့ကတင်သွင်းတဲ့ငွေလဲနှုန်းအပေါ်မူတည်ပြီးတော့ဈေးကွက်ပေါက်စည်းအတိုင်းပဲလွတ်လပ်စွာဆောင်ရွက်ရမှာဖြစ်ကြောင်းထုတ်ပြန်ထားပါတယ်။